미니30လောက်6간다래파이톤롱거리6도와이보나6도와이선저래야래ဒီမှာပုံမှန်တိုင်းမယ်နောက်ဆုံးကတ်တော့မယ်နောက်ဆုံးအစင်ပေါ့နော်ကတ်တော့မယ်ဆိုရင်ဒီမှာထောင်းနေတဲ့အစားလေးတွေကိုလိုက်နေပြီမယ်ဒီမှာလက်ကြိုးလေးကိုဒီလိုလေးချပေးမယ်နော်ချပေးမယ်လက်ကြိုးချပေးပြရနဲ့ဒီမှာပြောတယ်နောက်ဆုံးအစင်ကတ်တော့မယ်ဖေမီယာနေစကတ်ပါမယ်ဖေမီယာနေစကတ်ပါမယ်မြန်နေစကပါမနော်မြန်မြန်နေစကမယ်ခါပေါက်နာ